မင်္ဂလာပါဒီဗီဒီယိုလေးကတော့ online video တစ်ဖြတ်တင်တဲ့အကြောင်းလေးနဲ့မိတ်ဆက်ပေးမှာပဲဖြစ်ပါတယ်လာမယ့် February 12 ရက်နေ့မှာဆိုရင်ကျွန်တော်ရဲ့ဒီ video တစ်ဖြတ်တင်တဲ့အတန်း Batch-6 ပေါ့နော်စဖို့ရှိပါတယ်ကိုက video editing ဘိုင်းမှာစိတ်အားထက်သန်ပြီးတော့တက်မြောက်ခြင်းနဲ့ကိုယ့်ရဲ့ tutorial တွေကိုယ့်ရဲ့ blog တွေအခြားသော video တွေကိုယ်တိုင်စိတ်ကြိုက်ဖန်တီးတစ်ဖြတ်ခြင်းနဲ့နောက်ပြီးတော့ကိုယ်မှလည်းပေါ့နော်ကွန်ပျူတာနဲ့ပတ်သက်ပြီးတော့အခြေခံရှိတယ်ဆိုရင်ကျွန်တော်တို့က video တစ်ဖြတ်ဘိုင်းကိုလေ့လာလို့ရပါတယ်သင်တန်းပုံစံကဘယ်လိုလဲဆိုတော့ကျွန်တော်တို့က private group နဲ့ဖြစ်တယ်ပေါ့နော် Facebook မှာဆိုရင်ကျွန်တော်တို့တီးတန်းပေါ့ဖွဲ့ထားတဲ့ group ပဲကျွန်တော်အဲ့ group မှာလေ့လာမှာဖြစ်ပါတယ်သင်ခန်းစာတွေကတော့ကျွန်တော်တို့ pre-record လုပ်ထားတဲ့သင်ခန်းစာ video တွေကိုကျွန်တော်တို့ကတစ်ပတ်ကို3ပုတ်တင်ရပေးတယ်ပေါ့နော်တစ်ရက်ချာ2ရက်ချာကျွန်တော်တို့တင်ရပေးတာပဲဖြစ်ပါတယ်အချင်းချင်းကျွန်တော်တို့ကအားသလိုဝင်ရောက်ပြီးတော့လေ့လာလို့ရပါတယ်ကျွန်တော် group မှာတစ်ခါဝင်ထားပြီးဆိုရင်တော့ကျွန်တော်တို့ live time ပေါ့နော်တက်တာရှိနေမှာဖြစ်တဲ့အတွက်ကျွန်တော်တို့လေ့လာနေရင်းနဲ့နှိမ့်သွားတဲ့အရာတွေကိုလည်းပြန်ပြီးတော့ထပ်ခါတည်းပြန်ပြီးတော့လေ့လာလို့ရပါတယ်ဒီ online video editing တင်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမေးမြန်းစုံစမ်းခြင်းနဲ့ဆိုရင်ဒီ page ပေါင်းမှာဆက်သွယ်ပြီးတော့မေးမြန်းလို့ရပါတယ်ဒီလာမယ့်12ရက်နေ့ February မှာသင်ခန်းစာ video တွေစပြီးတော့တင်ပြီးတော့မှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့အမြန်ဆုံးလာပြီးတော့တင်တဲ့အလုပ်ရပါပြီပထမအဆုံးပေါ့နော်တင်တဲ့လာအဲ့တဲ့သူ10ဦးအတွက်ပေါ့နော် promotion 20%ရရှိမှာပဲဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဘာအောင်စောင့်နေတာလဲ page ပေါင်းမှာတွားပြီးတော့ highlight ပါ video တစ်ဖြတ်တင်တဲ့ Batch-6 မှာကျွန်တော်တို့တွေ့ရအောင်ပေါ့နော် see you